လောကီပညာရှင်မျိုးလောကီခန္ဓာဤပညာရက်တွေဟာအကျံအားဖြင့်ရှင်မျိုးလောက်ကွယ်ပါလေဒါရီယာဓာတ်ပညာနတ်ပညာမန္တန်ပညာသင်္ကေတပညာဆက်သွယ်ဖိတ်ခေါ်ခြင်းတက်ပညာမျိုးဆက်လက်ဆင့်ကံပညာစကြောလာစွမ်းရင်ပညာနက္ခတ်ပညာကံကြမ္မာအဟောပညာတို့ဖြစ်ပါလေဓာတ်ပညာဓာတ်ပညာဆိုတာရေလေမြေမီအာကာသစသဖြင့်တက်ရှိသမဲ့အလုံးဟာတကြီးငါးပါးနဲ့ဖွဲ့စည်းထားတယ်ဆိုပါလေဖြစ်တည်နေတဲ့ဓာတ်တို့ကိုပညာရက်တို့နဲ့တရိုက်တက်ဆင်တက်ကစားခြင်းနဝင်းစီနဝင်းထိုင်ဓာတ်ပေါင်းဓာတ်နှုတ်ဓာတ်တိုင်စတာတွေကိုအပင်တို့မှအရွက်အခက်ပစ္စည်းကိုအသုံးပြုပြီးဖြစ်စေဖိုးထိုးခြင်းစသောဓာတ်ပစ္စည်းကရိယာအစီရင်တို့ကိုအသုံးပြုရဖြစ်စေလူမမာတို့ကိုတက်စာပေးခြင်းနဲ့ကုသတီကိုဖြစ်စေဓာတ်တို့ကိုအသုံးချဖြစ်တည်ရတဲ့ပညာကိုဓာတ်ပညာလို့ခေါ်ပါလေနတ်ပညာနတ်ပင့်နတ်ဝင်နတ်ချော့နတ်စီနတ်ဟောရစ်ပူသောရိုးရာနတ်ပူသောပတာချင်းပင့်ဖိတ်ပူကပ်ပြီးနတ်တို့ရဲ့အကူညီအားတဆင့်ခံအသုံးချခြင်းနတ်တို့ရဲ့ကာကွယ်ဆောင်ရှောက်မှုကိုယူပြီးမိမိလိုရာပြုလုပ်ဆင်ရတဲ့ပညာဖြစ်ပါတယ်မန္တန်ပညာမန္တန်ပညာဟာအတန်လှိုင်းပုံမိမိစန္ဒလှိုင်းနဲ့ပေါင်းဆက်အသုံးပြုပြီးတက်ရောက်မှုရှိစေဖို့အသုံးချရတဲ့တက်ပညာဖြစ်ပါတယ်ဒီပညာစဉ်မှာကုသခြင်းကာကွယ်ခြင်းတိုက်ခတ်ခြင်းတို့ကိုလိုသလိုဂါနာမန္တရားကျင်းစာဆုတောင်းခေါင်းလောင်းကရိယာပုံတန်လက်ခုပ်လက်ဖြောက်စသဖြင့်အတန်စွင့်ဆိုင်ရာတွေပါဝင်ပေါင်းဆက်သုံးပြနိုင်ပါလေတက္ကရာပညာရှင်းဟောင်းစလုံးတွေအမှတ်စဉ်တင်ကြတာအင်းစမပညာဓာရီကိုစိတ်စွင့်မန္တန်ပညာစကြဝဠာစွင့်နတ်ပညာအဆောင်အရှောင်းစတာတွေရဲ့ဟိတ်နဲ့ပေါင်းဆက်သုံးပြရေးဆွဲဟိတ်သွင်းပြီးတော့သက်ဆိုင်ရာစွင့်ကိုဆောင်ရှောက်မှုနဲ့စွင့်လိုက်နဲ့ပေါင်းဆက်သုံးပြရတဲ့ပညာပေါင်းဆက်သွယ်ဖိတ်ခေါ်ခြင်းတက်နတ်ပညာတဲ့နဂရော်တွေနံလောကအောက်လန်းစရာတွေတစေတရေခေါ်ခြင်းမှာအစိမ့်မြအထလန်းစရာတွေတကိုးကြီးအဆောင်လျှောက်တွေကိုပင်ဖိတ်မေးမြန်းခြင်းကိစ္စအချို့ကိုအပေးယူပြုလုပ်ညှိနှိုင်းချောင်းဝင်ပေးခြင်းနဲ့ပတ်သက်တဲ့တက်ထီပါဝင်ပါတယ်တချို့ဟာပညာယူဆေးပေါက်ကျင့်ကြံပြီးမှတက်မြောက်ကြပေမဲ့တချို့ကတော့မွေးရပါလိပ်ပြခေါ်လိပ်ပြချုပ်တိုက်ပညာဓာတ်တွေကိုပါရမီရမွေးကလေးကမတင်ရပဲဝန်တွင်ပညာတဲ့အဖြစ်တက်မြောက်သူများလည်းရှိပါတယ်မျိုးဆက်ပညာမွေးရပါနဲ့မျိုးရိုးစင်ဆက်လက်ဆင့်ကံခံရတဲ့ပညာသည်တွေဝန်တွင်ပညာသည်တွေစုံအတက်ကဝေအတွက်တမန်ကြာတမန်ဝင်ပလွေရှာမင်းလောကီအတက်တို့ပါဝင်တဲ့နတ်လောကနန်လောကပေါင်ကူတမတ်ချီးမြှင့်ခံရတဲ့ပညာရှင်တွေတချို့ဟာသင်ကြားမှုတစုံတရာမရှိရပါပဲအလိုအလျောက်အရွယ်ရောက်တာနဲ့တက်မြောက်ကြပါလေအစဉ်အဆက်မျိုးရိုးလိုက်တက်မြောက်ကြတယ်လို့ပေါ့စကြဝဠာစွဲ့ပညာရဲ့စိတ်စွမ်းရည်နဲ့သက်ဆိုင်တဲ့ပညာရည်တွေစိတ်ကိုယ်နဲ့ကုခြင်းအိမ်မွေးချခြင်းတတိယမျက်လုံးဆံရစွမ်းအားချက်ကရာသဘာဝနဲ့သက်ဆိုင်တဲ့သိတိကန္နာယီပညာတွေယောဂပညာစိတ်ချင်းဆက်သွယ်တဲ့တယ်လီပသီစွမ်းရည်ဓာရီများစွာရှိပါတယ်အများအားဖြင့်စကြဝဠာနဲ့ချိတ်ဆက်ကျင့်ကြံရတဲ့ပညာတက်ဆင်တွေဖြစ်ပါတယ်နက္ခတ်ပညာဂျိုသွားဂျိုလာအနေထားပလန်ဂျိုအားဗလသက်ရောက်မှုနက္ခတ္တရာနေနဲ့လမ်းကြောင်းသွာလာဖြစ်တည်ပုံတို့ကိုကြည့်ပြီးရာသီအန္တာတို့ဖြင့်တွက်ချက်ပြီးလူတို့ရဲ့ကံကြမ္မာဟောခြင်းစစ်ပြူဟာခင်းဖို့ရည်ရွေးခြင်းအခါကောင်းရွေးခြင်းစွန့်အင်ယူခြင်းခါရယုတ်ခြင်းတို့ပြုကြပါတယ်ကံကြမ္မာဟောအတက်ပညာဘေးဒင်းပညာရဲ့ဖြစ်ပါတယ်မြဲ့အနေထားခြေလက်လက္ခဏာခန္ဓာရုပ်သွင်ပြင်ဖတ်ကြားခြင်းတားတော့အများကြီးရှိပါတယ်လဖတ်ချောက်ဖျောင်းနိုင်မိကိုယ်တို့နဲ့ကြည့်ရှုပြီးနမိတ်အာယုံယူဖတ်ကြားဟောပြောခြင်းမဟာဘုတ်စံကျွေစံစီကျွေစီတို့နဲ့ဟောပြောခြင်းနဲ့ပါဝင်တယ်လို့မြင်ကြားသည့်နမိတ်ဖတ်ပြီးဟောပြောခြင်းနဲ့လည်းအကျုံးဝင်ပါလေ။ဒါကတော့လောကီပညာရှင်မျိုးအကြောင်းတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။